ကျေးဇူးရမ်းတင်ပါတယ်ကျွန်တော်တို့သမီးစုရောက်နားထောင်ပြီးတဲ့လူတွေတို့နားထောင်ပြီးတော့အားပေးတဲ့လူတွေကတော့အကုန်လုံးကျေးဇူးရမ်းတင်ပါတယ်ဟုတ်ပြန်ရပြီပြသနေသောအစီအစဉ်ကို main sponsor အဖြစ်အချစ်တလိုင်းရုပ်တံတင်ဆက်မှုနဲ့